ငါဟင်းလေးချက်ဖို့အတွက်လိုအပ်တဲ့ပါဝင်ပစ္စည်းလေးတွေကတော့အနေတော်ရွယ်ခုတ်ထစ်ထားတဲ့ငါ chicken powder ဆာကြက်သွန်နီမာတဲ့အပြင်ခွန်လေးတွေကိုဖယ်ထုတ်ပြီးနောက်ပပလေးလီထားတဲ့စပလင်အယောင်ဒီမုတ်နှွှဲနှွေးမုတ်စီခရမ်းချင်တီခက်တေးသေးလေးလီးရတယ်ခရမ်းချင်တီလီးရတော့အနှစ်ချက်တဲ့အချိန်မှာအုံပြူမှာဖြစ်ပြီးတော့မှနှစ်ချမ်းပြက်လီးရတယ်ခရမ်းချင်တီလီးရတော့ဟင်းလေးချက်ခါနီးမှာထဲမှာဖြစ်ပါတယ်ရှင်ငါးငန့်ပြာရည်ငရုတ်တီးစိမ်ရေနွေးနန်းပြီအမြင့်ကလေးနှစ်ခုကတော့ဟင်းလေးအနှစ်ချက်ဖို့အတွက်ကြက်သွန်လေးတွေကျိတ်ရမှာထက်ပြီးရောပြီးကျိတ်မှာဖြစ်ပါတယ်ငါးလေးကို chicken powder စားလေးတို့ထည့်ပြီးတော့မှအရာဓာဝင်အောင်နေပြီးထားပါမယ်ရှင်။ချက်သွန်နီ၊နန်းနံပြင်းအမြင့်၊နှနှွေးမုတ်၊အယောင်ဒီမုတ်၊စပလင်လေးတို့ကိုကျိတ်ဆက်လေးထဲထည့်ပြီးတော့မှအတော်လေးညစ်တဲ့အထိကျိတ်ပြီးထားပါမယ်ရှင်။ကျိတ်ထားတဲ့ချက်သွန်အနှစ်၊စီနဲ့ခရမ်းချင်တီလေးတွေကိုအလေလက်လေးလေးနဲ့လုံးဝကျော်ပေးပါမယ်ရှင်။ခရမ်းချင်တီဖက်လေးတွေစီရောအောင်တတိချက်ချာပြီးချိန်ဝင်တော်ပြီးချက်သွန်နီဖက်လေးတွေလည်းအတော်လေးခြောက်တွေးလာပြီဆိုရင်တော့ငါးငန့်ပြာရည်လေးထွက်ချပြီးပါမယ်ငါးငန့်ပြာရည်လေးထွက်ချပြီးနည်းနည်းဝက်ထမှုတော်ပြီးဆိုရင်တော့ငါးလေးတွေထွက်ချပြီးပါမယ်ရှင်ငါးလေးထည့်ချပြီးလိုအပ်သလို10မိနစ်ခန့်ကြော်ပြီးဆိုရင်တော့ရင်သွေးလေးထည့်ချပြီးပါမယ်ရှင်ဖုံးလေးအုပ်ပြီးတော့မှဆက်ပြီးတည့်ပြီးထားပါမယ်အဖုံးလေးဖုံးပြီး5မိနစ်ခန့်ပုပ်ပွဲစုခိုင်းထားပြီးဆိုရင်တော့ဒီ ਉਹ ဒီစိမ်းလေးတွေဖြန့်ပြီးထည့်ချပြီးပါမယ်။ပြန်ချင်းတီးပြီးထည့်ပြီးပါမယ်။ငါးလေးတွေချင်းမသွားစီရန်အတွက်ညင်ညင်တတာလေးပဲဝေပေးပါမယ်ရှင်။ဒီ ਉਹ ဒီစိမ်းလေးနဲ့ပြန်ချင်းတီးလေးထည့်ချပြီး10မိနစ်ခန့်ရှိပြီဆိုရင်တော့နံနံမီလေးတွေဖြန့်ပြီးထည့်ပေးပါမယ်ရှင်ပြီးရင်တော့ဆင်အိုးလေးပိတ်ပေးပါမယ်ဆင်အိုးလေးပိတ်ပြီးအနည်းငယ်မွေပြီးတာနဲ့ဘာကြီးလေးကအရသာရှိစွာတုံးဆောင်ဖို့အတွက်အသင့်ဖြစ်သွားပါပြီရှင်